ကြောင်စင်းရဲ့ချိန်မိုးသေးသေးပါလွေအိတ်လေးနဲ့ကောင်းပါလိမိုးမင်းကြီးကိုမော့ကြည့်ပြီးတော့မိုးမင်းမြင်းနဲ့မိုင်တွေကြီးကလေးကိုတော့မပြီးသူအထွဲကိုကသွားပြီးယောက်ျားလေးနဲ့ဝင်းမိုးသေးသေးမှလွေအိတ်ပိုက်လို့အင်ကိုပြီးမိုးမီပြီးတော့နောက်နေ့မနေ့မှအပြင်းပြတဲ့မမလေးအတန်းနဲ့ကကောင်းမလေးကျွန်တော်အတွဲစာရီကူပြီးပလေးလုံးလေးတွေရွေးလုံးလေးတွေစီးထားတဲ့ဒီလေကြီးတယောက်နဲ့တယောက်ဟာနှစ်ယောက်ဖြစ်သွားတဲ့ကျွန်တော်နဲ့ချောင်းကကောင်းမလေး